အားလုံးမင်္ဂလာပါရှင်ကိုကြည်စု channel လေးနေပြီးတော့ပြန်လဲကြည့်စုလိုက်ပါတယ်เนาะဒီနေ့ဗီဒီယိုလေးကတော့ပန်းစီကလစ်ထူနေလေးကိုအပြွေးပေးပါမယ်ဒီကလစ်လေးကိုထိုးဖို့အတွက်ဆုမြတ်ကတော့メကော်တော့ 4pline ကို SI 2mm ကိုသုံးပြီးတော့ထိုးထားတယ်เนาะသူ့ထိုးဖို့အတွက်ဆိုရင်ကလစ်လေးလိုပါမယ်ပြီလို့ရှိရင်ဖဲဆာလင်းလိုပါမယ်ကော်လိုပါမယ်အရန်ကတော့ကိုနှစ်သက်တဲ့အရန်လေးတွေအတိုင်းစင်ပြေသလိုထိုးလို့ရပါတယ်เนาะ โอเคဒါဆိုရင်ဆွေမျက်တို့ဒီပန်းစင်းလေးကိုဘလိုထိုးမလဲဆိုတာကိုစာလိုက်ကြရအောင်နော်ပထမဆုံးအနေနဲ့ဆွေမျက်တို့ခြီအစိမ်းရောင်နဲ့ပေါ့နော်ဒီအစိမ်းလေးနဲ့ဖြုတ်မီခါ30ထိုးမယ်ခြီไก่นี่อ้าไก่นี่ไก่บีบပြီးဆိုရင်ဖြုတ်မီကိုတအားကြီးလဲจิ้มမနေပဲတအားလဲปวดမနေပဲအချက်30ထိုးပါနော်ဖြုတ်မီခါ30ထိုးပြီးသွားပြီဆိုရင်ဆွေမျက်တို့ ဒီဒုတိယခီထွက်နေတဲ့ပေါ့မဟုတ်ပဲဒုတိယပေါက်မှာတော့ဒုတိယပေါက်မှာရှက်ကော်လေးနဲ့ချေလိုက်မယ်တခါဒီလိုမျိုးပြီးလို့ရှိရင်ဖွတ်မီလေးတစ်ချက်ထိုးလိုက်မယ်ပြီးရင်ဆုမြတ်တို့အချီဆောက်ကိုဖျက်လိုက်မယ်ပေါ့နော်ချီဆောက်ကိုဖျက်ပြီးသွားပြီဆိုရင်ဒီနေရာမှာကိုတုံးပြူချင်တဲ့အရာလေးတွေတိုင်းထိုးလို့ရပါတယ်နော်ဆုမြတ်က ဒီလိမ်မော်လေးနှစ်ခုကိုထိုးထားပြီဆိုတော့ဒီအလဲ गा ယောင်လေးကိုအဖြူယောင်လေးထည့်မလို့เนาะဒါဆိုရင်ဆွမျက်ကဆွမျက်ထည့်ခြင်းနဲ့အယောင်လေးကိုဒီနေရာမှာဆက်ထိုးမယ်เนาะဒီဖို့မြီးမှာအလက်တက်တဲ့ဖို့မြီးကိုယူမယ်เนาะဒီလိုမျိုး7 8 6 8 2 24ခုမြောက်မှာ ဆ9ခုမြောက်သုံးမဟုတ်ဆ14ခုမြောက်ကြိုက်တာယူလို့ရတယ်เนาะအလဲနားလေးလောက်ကြားတဲ့ဟာလေးကိုယူပေးလိုက်မယ်အထက်ပြီးတော့ကိုထိုးချိန်တဲ့ချီအယောင်ကိုဝင်ချိတ်မယ်เนาะဒါမျိုးပြီးလို့ရှိရင်ဒီနေရာမှာဖွတ်မြင်း၅ခါ၁2 3 4 5ခါเนาะဖွတ်မြင်း၅ချက်ထုတ်ပြီးပြီဆိုရင်နောက်တစ်ပောက်မှာ နောက်တစ်ပောက်မှာရှက်ကွန်နဲ့ချိတ်မယ်เนาะပြီးလို့ရှိရင်ရှက်ကွန်နဲ့ချိတ်ပြီးပြီးဆိုရင်နောက်ထပ်နှဘေးကပောက်မှာရှက်ကွန်တစ်ခါပြန်ทุ้มမယ်ပြီးလို့ရှိရင်နောက်ထပ်ဖွင့်มีงากา2 3 4 5ပြီးงบေးกาปောက်မှာရှက်คอนแน่ชိတ်ไหม ပြီးရင်နောက်ထပ်နှစ်ဘေးကားပေါက်မှာရှက်ကော်ထပ်ချိတ်မယ်နော်ဒါမျိုးပြီးရင်ဖွဲ့မိငားခါ2 3 4 5ရှက်ကော်အံဖွဲ့မိငားခါထိုးပြီးပြီဆိုရင်နှစ်ဘေးကားပေါက်မှာရှက်ကော်နဲ့ချိတ်မယ်ပြီးရင်နောက်ထပ်ရှက်ကော်တခါပြန်ချိတ်အဲ့လိုပုံစံနဲ့ပဲထိုးသွားမယ်နော် ဒီပုံစံနဲ့ပဲဆွေမြတ်တို့တယောက်နဲ့တယောက်တူချင်းမတူမယ်ဘယ်နှခုရမှာလဲဆိုတာတော့မသိဘူးဒီအထိတ်ထိရအောင်ထိုးလာမယ်เนาะโอเคဒါဆိုရင်ဆွေမြတ်ထိုးရင်းနဲ့ဒီလိုပုံစံထိုးရင်းထိုးရင်းနဲ့အထိတ်ကိုရောက်လာပြီเนาะအထိတ်ကိုရောက်လာပြီဆိုရင်လဲပုံမှန်တိုင်းဖွင့်မီ9ခါဆိုရင်လဲချိန်လိုက်ပေါ့เนาะပြီးရင်ဒီနားမှာလေဖွင့်မီ9ခါနဲ့ပဲဆုံဆုံးရှက်ကောနဲ့ပဲဆုံဆုံးကိစ္စမရှိဘူးเนาะအထိတ်ကိုရောက်ပြီဆိုရင်ကိုဆုံးတဲ့ ပုံစံနဲ့ပဲလှဲ့လိုက်မယ်တကယ်လို့ဆုမျက်မှာဖွတ်မီ9ခါနဲ့သုံးတယ်ဆိုတော့ဒီအဖုလေးမှာရှက်ကော်ထိုးမယ်တကယ်လို့ဒီနေရာမှာရှက်ကော်နဲ့ဒီနားလေးမှာရှက်ကော်နဲ့သုံးတယ်ဆိုရင်လည်းဖွတ်မီ9ခါနဲ့လှဲ့မယ်အဲ့လိုမျိုးပုံစံนี้မရှိဘူးเนาะဗာနဲ့ပဲလှက်လှက်လှဲ့လို့ရတယ်ဒါမျိုးရှက်ကော်တစ်ချက်ထိုးလိုက်မယ်ပြီးရင်ဖွတ်မီ9ခါ1 2 3 4ပြီးလို့ရှိရင်ဒီဘက်ကိုပြန်ဆင်းလာမယ်เนาะဒီပုံစံနဲ့ဒီဘက်ကိုပြန်ဆင်းလာမယ်ဆိုရင်မျက်နှာချင်းဆိုင်ပောက်မှာ Xác con nè, quên chạy. Nó, no, thả mưu lên. Bị lỗ xin yên, nó đã bao mà. Nó đã bao mà, xác con. Phong yên ngà khá, đi, nế, tàu, lế, ngà Bị yên, con nè, xin, chạy. Thả mưu. Bị lỗ xin nó đã bao mà, con nè, chạy. အာမြင်ရတ <or> ာတ <barking S 1> ော့နည်းနည်းရှုပ်နေလေးမယ်နော်တကယ်တမ်းကလွလွဲလေးပဲရက်ကော်နဲ့ချိန်နော်ဒီပုံစံအတိုင်းပဲပြန်ဆင်းလာမယ်ဒီဒီနားနေပြီးတော့ဒီဒီနားလေး ठी ရအောင်ပဲပြန်ဆင်းလာမယ်နော်ဖြုန်မီငါးခါရက်ကော်နဲ့ချိန်ရက်ကော်တစ်ခါဖြုန်မီငါးခါနဲ့ဒီနားလေးကိုရောက်ရင်ပြန်ကြည့်မယ်နော် โอเคเนาะဒီမှာဆုမြတ်ပြောတဲ့အတိုင်းထိုးပြီးပြန်ဆင်းလာပြီးဆိုရင်အစုံးကိုရောက်ပြီးဆိုရင်ခြိစအကိုဖျက်လိုက်မယ်เนาะခြိစဖျက်ပြီးပြီဆိုရင်ဆုမြတ်တို့ဒီအဖြူစလေးနှစ်စရယ်ဒီဖြူစလေးနှစ်စရယ်ပြီးလို့ရှိရင်ဒီအစင်းရယ်ကိုကြာတော့ဆုမြတ်တို့ကအစလေးတွေကိုတင်လိုက်မယ်เนาะ โอเคนะทีมาอสเลื่อยတွေသိမ်းပြီးပြီဆိုရင်ဒီလိုပုံစံလေးဖြစ်သွားမယ်ဒါမျိုးကိုကိုထိုးခြင်းနဲ့အယောင်လေးတွေတိုင်း၃ခုရအောင်ထိုးပါเนาะပြီးလို့ရှိရင်ဆွေမြတ်တို့ကော်နဲ့ကပ်မယ်เนาะကော်နဲ့ကပ်မယ်ဆိုရင်ဒီဒီမှာလဲကပ်ထားတယ်เนาะဒီမှာလဲတကယ်တမ်းဆို၃ယောင်အဲနည်းနည်းလေးပဲပေါအောင်ယူထားတဲ့အလဲရယောင်ကိုကြာတော့လေအဖြူလေးကိုအလဲရထားမယ်ဆိုရင်ဆွေမြတ်တို့အဖြူပေါ်မှာကော်တို့လိုက်ပါ ဒီရင်ဒီတိုင်းလေးပဲထားလိုက်တယ်ပေါ့နော်ဒါမျိုးပြီးရင်ဒီဖက်ချမ်းมาလဲកော်ថេមេយីလိုရှိရင်កော်ថេဒီမှာកាត់လိုက်မယ်ဒါမျိုးလေး နော်တေးသေးတက်တက်လေးလုပ်ပေးပါနော်ဆုမြတ်ကဗီဒီယိုထဲမှာလုပ်ရတာမဟုတ်လို့အားမလို့အမရဖြစ်ပြီးနော်တကယ်တကယ်လုပ်ရင်တေးသေးတက်တက်လေးလုပ်ပေးပါပြီးရင်ဒီနှားလေးတွေကော်လေးကိုသေချာလိုက်ထည့်ပေးပါနော်ဒါဆိုရင်ဒါမျိုးလေးရမယ်နော်ဒါမျိုးလေးရမယ်ဆိုရင်ဆုမြတ်တို့ကဒီနေရာမှာသူ့ကိုဒီလိုမျိုးအစလေးခြိမယ်နော် ကိုထည့်ခြင်းနဲ့ချီအောင်အဖြူအောင်တော့မဟုတ်ကြိုက်တဲ့ရောင်လေးတွေထည့်လို့ရတယ်เนาะဒီနားမှာအာချီပြီးတော့ပုံမှန်အတိုင်းပဲဖဲပွင့်လေးရအောင်ချီလိုက်တာပေါ့เนาะချီလိုက်ပါเนาะဒါမျိုးလေးဖဲပွင့်လေးရသွားအောင်လေ โอเคดิมาสมัยฉี่ไล่บีเนาะถ้าสมัยก็ตိတ်ไม่ตော်อูดิโหลမျိုးฉี่ได้နေနေရာတွေမှာဖဲပွင့်လေးတွေလုတ်တဲ့နေရာမှာလာအလှဆုံးပဲလုတ်ဆူရမယ်ဒီလိုရှိရင်ဒီအစလေးတွေကိုဖျက်လိုက်မယ်เนาะအောက်မှာမလို့အတက်အစလေးတွေကိုဒီတိုင်းလေးပဲဖျက်လိုက်မယ်ဒါဆိုရင်ဒါမျိုးလေးရမယ်ဒါမျိုးလေးရမယ်ဆိုရင်สมัยတို့ကဒီနေရာမှာအဲကလစ်လေးနဲ့တွဲမယ်ပေါ့เนาะကလစ်လေးနဲ့တွဲမယ်ဆိုရင်ဒီဖဲအစလေးကို channel ตังจิบาหญ่ပြ Susan, ီးတော့ជីနေတယ်ဆိုရင်ជីလဲជីနေတယ်ရှိလဲရှိနေတယ်ဆိုရင်ညှပ်လိုက်មើលប៉ុណ្ណोពីនោះရှင်ဒီလိုမျိုးคลิปလေးတွေနေຕົ້ມមើលဆိုရင်លេးဒီပုံစံလေးអញលំឡើងလိုက်ប่าเนาะ ဒီနေရာမှာកកថេមេកកថេပြီးលុយឈីញកាត់ឡើងមេเนาะនីដលលីយកអំតាမျိုးលេពីញဒီបេណាលីៗរីគឡេកកថេပြီးកាត់មេเนาะ နော်ဒါမျိုးလေးရမယ်ဒီမှာဆွမဲယူလိုက်တာနည်းနည်းကြီးသွားလို့နော်ဒါမျိုးလေးတွေရမယ်ဒါမျိုးဖြစ်သွားမယ်တေတေတတ်တတ်လေးကတ်ပေးပါနော်ကော်လေးတွေကိုလေးဒီပုံစံလေးတွေရမယ်နော် ဒါမျိုးလေးတွေကိုနှစ်တက်တဲ့အရာံလေးတွေကိုတုံးပြီးတော့ထိုးလို့ရပါတယ်เนาะပန်းစည်းလေးတွေပေါ့เนาะโอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်เนาะအားလုံးစိတ်ပြေကြပါစေရှင်